ံတကာအစားအသောက်နဲ့စက်ပစ္စည်းဆိုင်ရာပြပွဲကြီးကိုတကုံမြို့နယ်မှာရှိတဲ့တက်မတော်ခမ်းမမှာဇန်နဝါရီလ24ရက်နေ့ကနေ29ရက်နေ့အထိ4ရက်ကြာကျင်းပခဲ့ပါတယ်ဒီပြပွဲကြီးမှာနိုင်ငံတကာနဲ့ပြည်တွင်းအစားအစာတွေစားသောက်ကုန်ထုတ်လုပ်တဲ့စက်ပစ္စည်းအစုံစုံအိမ်ဝင်မိဖို့ကြောင့်၃လျက်စစ်ပစ္စည်းမျိုးမျိုးကိုခင်းကျင်းပြသခဲ့ပါတယ်ဒီပြပွဲလေးမှာပြည်တွင်းကစားသောက်ကုန်ထုတ်လုပ်သူတွေအနေနဲ့လည်းပြည်ပကစားသောက်တွေကိုလေ့လာနိုင်တယ်လို့ပြည်ပကအစားသောက်တွေရဲ့ထုတ်လုပ်မှုထုတ်ပုံမှုသူတို့ရဲ့ဆက်ပစ္စည်းတွေပေါ့နော်အခုဆိုဂျပန်အဆိုလို့ရှင်ဂျပန် Food Manufacturing and Machinery Association မှာသူကကုမ္ပဏီ165ခုပါတယ်သူကုမ္ပဏီ165ခုလုံးရဲ့ brochure တွေကြည့်ပြီးတော့ကိုထုတ်လုပ်ချင်တဲ့ပုံစံလေးဆက်ကလေးဝယ်ယူချင်တာလေးပေါ့နော်ဆွေးနွေးပြီးတော့ဒီပွဲမှာညှိနှိုင်းပြီးတော့နောက်ဒီတဲ့ပုံစံစစ်မြေနဲ့ထုတ်ကုန်တွေထုတ်လုပ်နိုင်မှုအတွက်အကျိုးပေးဆောင်ပြတဲ့အောင်မယ်ထင်ပါတယ်ပြပွဲအတွင်းကုမ္ပဏီပေါင်း40ကျော်နဲ့ဆိုင်ကားပေါင်း130ကျော်ပါဝင်ကြပြီးရပါတယ်ပေါ့နော်စားတောင်းတဲ့ကုမ္ပဏီပြပွဲမှာကျွန်တော်တို့ဝီတာချီကစစ်ပစ္စည်းပါဝင်ရောင်းချမရတယ်လို့ကျွန်တော်တို့ရင်းထဲမှာပေါ့တိုင်းမကြည့်ဝမ်းသာကျွန်တော်ချီးပါတယ်ကျွန်တော်တို့ဝီတာချီဆိုတဲ့နာမည်လုံးလုံးရက်ဒီကနေပို့ပြီးတော့စားဘက်ကလည်းပေးနိုင်တယ်စားဘက်စင်တာကလည်းအကောင်းနဲ့စိတ်ဝင်စားမှုတော်တော်ကိုရှိတယ်လို့ထင်တယ်ပါတော့စက်တောက်ကုန်နဲ့စက်ပစ္စည်းတွေပါဝင်ဖြောပြေးရေးအစီအစဉ်တွေပါဝင်ကြောင်းသိရပါတယ ဒီပြပွဲကို AMPC ကုမ္ပဏီကအဓိကပရမိုတာပြီး Mass Coffee, Sunday Rich Coffee နဲ့ Korean နိုင်ငံ Intensive Cooker တို့ကပါဝင်ပြသထားကြောင်းသိရပါတယ်။ဒီပွဲမှာတော့ကျွန်တော်တို့က Main Sponsor အနေနဲ့ပေါ့ AMPC ကုမ္ပဏီနောက် Co-sponsor အနေနဲ့ကျတော့ Mad Coffee, Sunday Rich Coffee နဲ့ Korea Cooker Intention Cooker ပေါ့နော်သူတို့ကပါဝင်ပြသတော့entertainment မှာကြတော့ Sony Music Production ဆိုဂျပန်မှာတော့သူကအကြီးဆုံး music production company ပေါ့သူတို့ကလည်းပါဝင်ပြီးတော့ entertainment မှာပူးပေါင်းပြသတာပါ။ Audio PC ကလူတွေအတွက်သူတို့ကအကြီးမရှိလိုအပ်တဲ့ PC ပေါ့နော်။နောက်တော့နားကြတောင်းအဆိုင်နောက်တော့ဟိုကြားတိုက်တဲ့အထိပေါ့အသုံးပြုရရပါတယ်။ဒါကရေခဲတက်တာကအချို့ကြတော့ရေခဲတက်တာအနံဆိုးရင်နံတဲ့ကကြတာလေးထည့်လိုက်တော့တုံးလိုက်တော့ကောင်းဝဲကြတော့ customer တွေကပူးပေါင်းတာပေါ့။ချမ်းမိုက်တဲ့ရင်ညို့တာပါဒီလေးတွေ။နောက်ပြီးတော့ကြံမွေးတွေဆိုတဲ့ရိုးရိုးထားတဲ့ရေလျှော်လို့ရတယ်တုံးလို့ကိုကောင်းတော့ဒီဟာထိုင်ဝမ်ဒီဖြစ်တယ်နိုင်ငံကရင်းနှီးမြှုပ်နှံမှုတွေမြမဈေးကွက်ထဲကိုဝင်ရောက်လာလို့ပြည်တွင်းထုတ်ကုန်ပစ္စည်းတွေရောင်းအားကျဆင်းမသွားနိုင်တယ်လို့ဝယ်ယူအားပေးသူတွေကအရင်အတွင်းနဲ့ဈေးနှုန်းတွေပုံမူတည်ပြီးရွေးချယ်သွားလိမ့်မယ်လို့ဒေါက်တာဇာနီမောင်မောင်ကပြောဆိုခဲ့ပါတယ်အင်ပို့ပစ္စည်းဖြစ်တဲ့အတွက်ကျွန်တော်တို့ကဈေးနှုန်းအားဖြင့်တော့ကျွန်တော်တို့ကဈေးနှုန်းလည်းလည်းဖြစ်နေပါဗျာ။ဒါရှိဒီပြည်တွင်းထဲမှာ local ပေါ့နော် local made ဆိုင်ကျွန်တော်တို့ပစ္စည်းအင်ပို့ဖြစ်တဲ့အတွက်ဈေးနှုန်းမြင့်တယ်။ဈေးနှုန်းမြင့်တဲ့ဆိုပေမဲ့ကျွန်တော်တို့ဘက်ကအားသာချက်တွေရှိပါတယ်။ဘလို့အားသာချက်တွေလဲဆိုကျွန်တော်တို့ဘက်မှာ quality ဘိုင်းမှာဆိုလို့ရှိရင်နောက်ပြီးတော့ကျွန်တော်ထုတ်လုပ်မှုဘိုင်းပေါ့နော်။ထုတ်လုပ်မှုဘိုင်းမှာဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ ISO လက်မှတ်ရထားတာတွေရှိပါတယ်။ Visa Certificate လက်မှတ်ရထားတာတွေရှိပါတယ်။နောက်ကျွန်တော်တို့သုံးတဲ့ပစ္စည်းဒီမှာစိုးသေးတို့ဟုတ်တာတော့ကျွန်တော်တို့နောက်ပြီးတော့ကျွန်တော်ရဲ့အပိုင်ပိုင်းပေါ်တော့ဒီ short တွေအားသာချက်တခုရှိတယ်ကျွန်တော်တို့ကလုံးဝဒီဟိုစားအောင်မသုံးတော့ဘယ်ဟာလဲဆိုတော့ကျွန်တော်အာဂျီမိုမိုတို့အချုံမုံပေါ်တော့အဲ့ဒါကိုကျွန်တော်လုံးဝမသုံးဘူးသူတို့ရိုးရဲရတဲ့ delay ရကျွန်တော်အချိုအချိုကြားသုံးမယ်အဲ့ဒီပုံစံမျိုးလေးတွေပါနိုင်ငံတကာစားတောက်နဲ့စက်ပစ္စည်းဆိုင်ရာပြပွဲကြီးကိုလာမယ့်နှစ်မှာတော့ဒီတက်ပူပြီးစီစီကားကားဖြစ်ဖို့စီစဉ်ထားကြောင်းသိရပါတယ်ခင်ဗျာ